ကားရီရဲ့ခေါင်းမူးနာမှာတင်တို့အမြဲလိုလက်ကိုင်းတစ်ခုကိုတွေ့ပါလိမ့်မယ်တကယ်တော့ဒီလက်ကိုင်းကတကယ်အသုံးဝင်ပါတယ်ဒါဟာအစင်အတက်ခက်ခဲတဲ့တချို့လူတွေအတွက်ထည့်ပေးထားတာဖြစ်ပါတယ်ဒါဆိုရင် driver ခုံမှာဘာဖြစ်လို့ဒီလိုလက်ကိုင်းမျိုးမရှိရတာပါလဲဒါကတော့ဖြစ်နိုင်ခြေအများကြီးရှိပါတယ်တစ်ချက်ကတော့ steering beam ကစုပ်ကန်စီကလက်ကိုင်းတစ်ခုအနေနဲ့လည်းဆောင်ရွက်ပေးနိုင်တာကြောင့်ဖြစ်ပါတယ်နောက်တစ်ချက်ကတော့ကားမောင်းသမားတွေကစတီယာရင်ကိုင်းရင်လက်ကိုင်းကိုလည်းကိုင်းထားမယ်ဆိုရင်အနေအထားဆောင်းသွားနိုင်တဲ့အတွက်ကားမောင်းတဲ့နေရာမှာအန္တရာယ်ရှိနိုင်လို့ဖြစ်ပါတယ်။ခေတ်ပေါ်ကားတွေမှာကားမှန်ကိုအတင်ချပြုလုပ်ဖို့အတွက်လွယ်ကူတဲ့အခုလိုဖြတ်လန်းနည်းတွေပါဝင်ပါတယ်။တချို့သောကားတွေမှာကားတော်မှာပါဝင်တဲ့တော့အဖွင့်အပိတ်ခလုတ်ကိုစကန်အနေငယ်လောက်ဖိထားလိုက်ရုံနဲ့ကားမှန်ကိုအတင်ချပြုလုပ်နိုင်ပါတယ်။ညာသောအားဖြင့်တော့9စက္ကန့်လောက်အကြာမှာကားမှန်ပွင့်လာပါလိမ့်မယ်။တော့ပိတ်တဲ့ခလုတ်ကိုထပ်ပြီးတော့စက္ကန့်အနေငယ်လောက်ဖိထားလိုက်မယ်ဆိုရင်ကားမှန်ကပြန်ပိတ်သွားပါလိမ့်မယ်ဒီဖြတ်လန်းနည်းကိုလူတချို့သာသိကြပါတယ်ဒီခက်လန်းလန်းဖြတ်လန်းနည်းကိုသင်ကားမှလည်းအသုံးပြုကြည့်လိုက်ပါဦးဒီမှာသင်ကားမှန်လည်းပွင့်လာရဲဆိုရင်တော့သင်ဟာကံကောင်းတဲ့ပုဂ္ဂိုလ်ပါပဲတကယ်လို့သင်ရဲ့အင်တာနက်ကပိတ်နေပြီးသင်ကလည်းဂိမ်းကစားချင်နေတဲ့အတွက်သင်ကြိုက်ဆုံး Chrome shortcut တစ်ခုကိုဖွင့်လိုက်တဲ့အခါမှာတော့ one is here enable to connect to the internet ဆိုတဲ့စာတန်းပေါ်လာတယ်ဆိုပါစို့ဒါဆိုရင်ထိတ်လန့်နေမယ်အစားဒီနာကဒိုင်နိုဆောရုပ်လေးကဘာလဲလို့ဆက်စုကြည့်လိုက်ပါပြီးရင် speed bar လေးကိုနှိပ်လိုက်ရုံနဲ့အရန်နမဲကြီးသွားတဲ့အဲ့ဒီဂိမ်းကိုသင်လဲကစားနိုင်ပါပြီဒီလိုမျိုးရှားဆောင်ပင်ကိုခုံကျော်နေတဲ့ဒိုင်နိုဆောလေးကသင်ထင်ထားတဲ့ထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းပါတယ်သင်လေရင်စီးတဲ့အခါ brain pot တစ်ခုချင်းစီကိုတေချာကြည့်ကြည့်ပါတချို့နေရာတွေမှာတရိကန်အမှတ်သားလေးတွေကိုအခုလိုတွေ့နိုင်ပါတယ်ဒါလေရင်ဝန်ထမ်းတွေအတွက်လေရင်တောင်ပန်ကိုအကောင်းဆုံးမြင်နိုင်တဲ့နေရာတစ်ခုဖြစ်ပါတယ်။တကယ်လို့သင်ဟာလေရင်မူးမာကိုစိုးရိမ်နေဆိုရင်တော့အဲ့ဒီနေရာတွေမှာထိုင်နာကသင်ကိုလေရင်ရဲ့ဘိုးချက်တက်တက်ဖြစ်တဲ့အတွက်အတန်တိုင်းဆုံးသင်ဟာချောမွေစွာစီးနှင်းရစေနိုင်ပါတယ်။ကာမီပွိုင်းပြီးလို့အကြာကြီးကာရက်နေရတာကအလွန်ပြင်းစရာကောင်းပြီးဘိုက်လဲဆာလာတတ်ပါတယ်။ဒါဆိုရင်သင်ကားမှန်ကအနက်ရောင်အဆက်တွေနဲ့အနက်ရောင်မြင်းချောင်းတွေအကြောင်းကိုရောသိကျင်မှုပါသလား။ဒါတွေကမိုက်တာတော့ဟုတ်ပါတယ်။ဒါပေမဲ့သူမှာအသုံးဝင်ပုံတသက်ရှိပါသေးတယ်။ဒီအနက်ရောင်လိုင်းတွေကိုတော့ flip လို့ခေါ်ပြီးသူရဲ့လှုပ်ဆောင်ချက်ကတော့သင်ကားမှန်ကိုကားကနေကျွတ်ထွက်မလာအောင်ကူညီပေးထားတာပဲဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့တော်တော်လေးအရေးကြီးတဲ့လှုပ်ဆောင်ချက်ထဲမှာပါဝင်ပါတယ်။ညဘက်မှာပီဇာစားရင်ကြံခဲ့တဲ့ဆိုဒါအပူတွေကိုဒီအတိုင်းသွန်ပစ်လိုက်မယ်အစားသင်ရဲ့အိမ်သားတွေကိုလောင်းချလိုက်ပါ။ဒီမှာတကြားတက်ကအနုဇီဝပိုးမွှားတွေအတွက်အစာဖြစ်စေပြီးရေစီလွှာရဲ့အက်ဆစ်တက်ကိုလည်းတိုးစေတဲ့အတွက်ဇီဝပစ္စည်းများပြုတ်ကွဲမှုကိုတိုးမြှင့်ပေးပါတယ်။တင်သုံးပြတဲ့ကကြီးတွေကအနည်းနဲ့အမြန်တော့တုံးလာမှာပဲဒီလိုအချိန်မှာအဲ့ဒီကကြီးတွေကိုကယ်ဆယ်ပေးနိုင်တဲ့ပစ္စည်းတစ်ခုမိဖို့ချောင်းထဲမှာရှိလို့နေပါတယ်ဟုတ်ပါတယ်ဒါကတော့ခဲဘက်ပဲဖြစ်ပါတယ်ခဲဘက်ဟာငါးကင်ဖို့အတွက်ပဲမဟုတ်ပါဘူးဒီမှာခဲဘက်ကို၄ပိုင်းဖြတ်ပြီးအဲ့ဒီအပိုင်းတွေကိုကက်ကြီးနဲ့လိုက်ညက်ပါဒီလိုမျိုးခဲဘက်ကိုညှက်ခြင်းအပြင်တင်းရဲ့ကကြီးကိုချက်ချင်းပြန်ထက်လာစေမှာဖြစ်ပါတယ်ဒါပေမဲ့အရန်တန်ကြီးတက်ပြီးတုံးနေတဲ့ကကြီးတွေအတွက်တော့ဒီနည်းနဲ့ရမှာမဟုတ်ပါဘူးဒါကြောင့်အချိန်ရှိတော့ကကြီးတုံးတွေကိုအမြန်ဆုံးကယ်ဆယ်လိုက်ပါတော့ဆက်လီကားတွေမှာတွေ့ရတဲ့ဒီက brush တွေကတစ်ဖက်နှက်ကိုတန်ရှင်းပေးဖို့တက်ဆင်ထားတာမဟုတ်ပေမဲ့သူတို့ကတစ်ဖက်နှက်ကိုလည်းကောင်းကောင်းတန်ရှင်းပေးနိုင်ပါတယ်တကယ်တော့ ARI ကတင်းရဲ့လုံခြုံရေးအတွက်တက်ဆင်ထားတာပဲဖြစ်ပါတယ်အဲ့ဒီ brush တွေသာမရှိဘူးဆိုရင်ဘေးအဆုံးကိုအရန်ကပ်ပြီးရက်မိတဲ့အခါအဝတ်တွေဖက်နှက်ကျိုးတွေအိတ်တွေညှက်သွားနိုင်ခြေရှိပါတယ်ဒါအပြင်ဒီ brush နဲ့ထိမိနေရင်သင်ရက်နေတာကအရန်အစွန်းရောက်နေပြီဆိုတာကိုသတိပေးဖို့အတွက်လည်းဖြစ်ပါတယ်။သင်သွားလိုက်စေဘူးရဲ့အဖျားမှရှိတဲ့အနက်ရောင်တောင်းမှန်စတူကန်ပုံလေးဟာဘာကိုဆိုလိုတာလဲဆိုတာသင်သိပါသလား။ဒါသွားလိုက်စေမှာပါဝင်တဲ့ပစ္စည်းတွေရဲ့အယောင်တက်မှတ်ချက်လားဒါမှမဟုတ်သွားလိုက်စေကသဘောဝပစ္စည်းလားဓာတုပစ္စည်းတွေပါဝင်သလားဆိုတာကိုဖော်ပြချက်တွေပါလား။စိတ်တော့မကောင်းပါဘူး။အမှန်တရားကတိတ်ပြီးတော့စိတ်လှုပ်ရှားစရာမကောင်းပါဘူး။တကယ်တမ်းကတော့ဒါတွေကစက်ရုံမှာရှိတဲ့ assembly machine တွေအတွက်ဘယ်နေရာမှာဖြတ်ပြီးဘယ်နေရာမှာခောက်ရမယ်ဆိုတာကိုမှတ်သားပေးထားတာပဲဖြစ်ပါတယ်။ကျွန်တော်တို့စူပါမားကတ်ကနေအိမ်ကိုပြန်တဲ့လမ်းမှာညာကွေ့ကွေ့ရင်းအရှင်လွန်သွားတဲ့အခါကားနောက်ခန်းမှာဟင်းသီးဟင်းရွက်တွေကမှောက်ကျကုန်တတ်ပါတယ်။တင်းရဲ့ကားနောက်ခန်းကိုတေချာကြည့်လိုက်ပါ။ကားနောက်ခန်းမှာဟင်းသီးဟင်းရွက်တွေချိတ်ဖို့အတွက်ချိတ်ကလေးတွေပါဝင်ပါတယ်။တင်းဟင်းသီးဟင်းရွက်ထုတ်တွေကိုအဲ့ဒီချိတ်လေးတွေမှာချိတ်လာလိုက်ရုံပါပဲ။တချို့ကားတွေမှာဆိုရင်ထိုင်ကုန်ရဲ့နောက်မှာတော့ကျိတ်တွေပါဝင်တတ်ပါသေးတယ်။ဒီကျိတ်တွေကိုအဝယ်စားချိတ်ဖို့ဒါမှမဟုတ်ပါဆယ်တုပ်တွေချိတ်လာဖို့အတွက်အသုံးပြုနိုင်ပါတယ်။လေရင်မယ်ရီဟာရှောင်းလန်းကနေဖျက်လျှောက်သွားရင်ခီးဆောင်အိတ်ထဲတဲ့အပေါ်ကန့်တွေကိုထိပြီးသွားကြတာကိုမြင်တွေ့ရလေရှိပါတယ်။ဒါသူတို့မှာအကုန်လုံးကိုရှောက်ထိကြည့်ခြင်းနဲ့ထိုးဆန်းတဲ့စိတ်ဆန္ဒရှိလို့တော့မဟုတ်ရပါဘူး။သူတို့ဟာမြင်မြန်စွာကောင်းကောင်းရှောက်နိုင်ဖို့အတွက်ဒီအကန့်ရဲ့အဖျားဆုံးလေးတွေကိုထိပြီးသွားရတာဖြစ်ပါတယ်။
ဒီထဲမှာရင်ထိုးနေတယ်လို့မဖြစ်အောင်ထိုင်ကုန်တွေရဲ့ခေါင်းပိုင်းကိုကန်ပြီးသွားမယ်ဆိုရင်လည်းခရီးသည်တွေအတွက်စိတ်အနှောက်အယှက်ဖြစ်စရာဖြစ်နေနိုင်တာကြောင့်ဖြစ်ပါတယ်။ကျေးဝတကားလက်ကင်ဖို့ဟာတင့်အိမ်ရှိတကားအတွက်စမ်းသက်တဲ့အလှဆင်ပစ္စည်းတစ်ခုတတ်ပဲမဟုတ်ပါဘူး။သူမှာခြားသောခြေတထုဆက်တွေလိုမျိုးဘက်တီးရီးယားတွေကိုတိုက်ထုတ်နိုင်တဲ့အစွမ်းတတ်တည်ရှိပါတယ်။အန်ဒီရဲ့ရှိတဲ့အနုဇီဝပိုးမွှားတွေဟာဒီလိုကျေးဝပေါ်မှာကြာမနေနိုင်ပါဘူး။ဒါကြောင့်လူရှုပ်တဲ့နေရာတွေမှာကျေးဝတကားလက်ကင်ဖို့နဲ့ကျေးဝလက်တန်းတွေကိုအသုံးပြုထားခြင်းကဓာတ်ပစ္စည်းအပြင်စားတွေသုံးစရာမလိုပဲအန်ဒီရဲ့ရှိတဲ့ပိုးမွှားတွေရဲ့တန်ကနေအလိုလိုကာကွယ်ပြီးသားဖြစ်သွားစေပါတယ်။သူရဲ့တစ်ခုတည်းသောအားနည်းချက်ကတော့ကျေးဝကအခြားသောတထုတွေထက်ပိုပြီးတော့စေးကြည့်တယ်ဆိုတာပါပဲ။ဒါကြောင့်လည်းခုနောက်ပိုင်းကျေးဝကိုတိတ်မသုံးဆွဲကြတော့တာပဲဖြစ်ပါတယ်။တင်းသွားတိုက်တန်ရဲ့အမြင်တွေမှာအပြာရောင်အမြင်တွေကိုအဖြူရောင်လေးနဲ့ကုတ်ပြီးပုံဖော်ထားတာကိုမြင်ဘူးပါသလား။ဒါဟာကြည်ကောင်းရုံတက်တက်ပဲလှုပ်ထားတာတော့မဟုတ်ပါဘူး။တကယ်တော့သွားတိုက်တန်တွေရဲ့ဒီဒီဇိုင်းအလုံးမှာလက်တွေဆန်တဲ့ရည်ရွယ်ချက်ရှိနေပါတယ်။ဒီကအပြာရောင်အမြင်လေးတွေဟာတင်းသွားတိုက်တန်ကိုလဲတဲ့အချိန်ရောက်တာနဲ့အယောင်ကျွတ်သွားမှာဖြစ်ပါတယ်။ဘလိုပဲဖြစ်ဖြစ်အတင်ဟာသွားတိုက်တန်ကို3-4လတစ်ကြိမ်လဲပေးတဲ့နဲ့ဆိုပေမဲ့အပြာရောင်အမြင်လေးတွေကအတင်ကိုသွားတိုက်တဲ့အခါတတိပေးဖို့အတွက်ပြုလုပ်ပေးထားတာပဲဖြစ်ပါတယ်။တင်ဒီတိုင်းဒီပါအပြင်ထွက်တဲ့အခါလူသားလမ်းပေါ်မှာမြောင်းပေါက်အဖုံးတွေဟာဘာဖြစ်လို့အမြဲတမ်းအဝိုင်းပုံဖြစ်နေရတာလဲဆိုတာကိုတွေးဖူးပါသလား။ရှေ့ကရောမလိုမျိုးအရင်ကတုန်းကတော့ဒီဖုံးတွေဟာစတူယန်ပုံကြောက်ပြားတွေဖြစ်ခဲ့ပူပါတယ်။ဒါပေမဲ့ဒီကြောက်ပြားတွေရဲ့အစွန်းတွေကတတိမထားမိသူတွေအတွက်ခလုတ်တိုက်တာထိခိုက်ဒဏ်ရာရတာတွေအများကြီးဖြစ်ခဲ့ပူပါတယ်။ဒါအပြင်အဖုံးကိုအဝိုင်းပုံစံပြောင်းလဲလိုက်တဲ့အတွက်ဒါအထူးပြုလုပ်ထားတဲ့ကရိယာနဲ့မှသာဖွင့်လို့ရတော့မယ်ဆိုတဲ့အတိတ်ပဲပါပဲ။ဓာတ်ဘူးတွေဘယ်ကနေစတင်ဖြစ်ပေါ်လာတယ်လဲဆိုတာသင်သိပါသလား။တကယ်တော့ဓာတ်ဘူးတွေကိုအရင်ကစကော့တလန်တပည့်ပညာရှင်တယောက်ကသူ့ကော်ဖီကိုနှွေးအောင်ထိမ့်သိမ်းထားဖို့အတွက်တီထွင်ခဲ့တာပဲဖြစ်ပါတယ်။သူဟာတချို့ဓာတုပစ္စည်းတွေကိုတည်မြဲတဲ့အပူချိန်မှာထိမ့်သိမ်းထားခြင်းတဲ့အခါပလင်းခတ်သေးသေးတစ်လုံးကိုပိုကြီးတဲ့ပလင်းတစ်ခုထဲထည့်လိုက်ပါတယ်။အဲဒီအခါမှာပလင်းနှလုံးကြားထဲကနေရာလွတ်မှရှိတဲ့လေတွေကိုစုပ်ထုတ်လိုက်သလိုဖြစ်သွားပြီးဒါဓာတ်ဘူးတွေပြုလုပ်ဖို့အတွက်အသုံးပြုတဲ့ခေတ်သစ်ဤပညာနဲ့အတူတူပါပဲ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့တင်တီထားလောက်မှမဟုတ်တဲ့လူသုံးကုန်ပစ္စည်းတွေရဲ့လိုအပ်ချက်တွေအကြောင်းကိုပရိသတ်များအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဒီ channel လေးမှာတော့ internet ပေါ်ကထူးထူးခြားခြားဗီဒီယိုတွေနဲ့အခုလိုမျိုးလူတွေသိမသိသေးတဲ့နေ့စဉ်ဘဝတွေကလိုအပ်ချက်တွေအကြောင်းကိုအမြဲတင်ဆက်ပေးသွားမှာမလို့ channel လေးကို subscribe လုပ်ရသေးရင်လုပ်ပေးသွားကြပါဦးခင်ဗျာအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်လျက်ရှိနေပါတယ်ခင်ဗျာ